ပရိသတ်တွေမင်္ဂလာပါအခုမကြာမီလောကရဲ့မေးလို့ရမေးမေးခွန်းတွေကျွန်တော်ဖြေရမှာဖြစ်ပါတယ် Let's go Oh yeah ပတ်မမေးခွန်းကဇော်ဇံဝင်းကသူမေးရပါလဲဆိုတော့လူတကိုယ်လုံးကအတ္တမဆုံးနေရာပဲနေရာလဲတဲ့အဲ့ဒါပြီးတော့အမောခံနေအောင်ဘာလုပ်လဲတဲ့ပထမဦးဆုံးဖြေကကျွန်တော်ရဲ့ကိုယ်ခန္ဓာမှာတော့အတ္တမဆုံးကကျွန်တော်ရဲ့ဟိုအုံနာနဲ့ကျွန်တော်စိတ်ဖြစ်ပါတယ်ကျွန်တော်စိတ်ကအတ္တမဆုံးလို့ကျွန်တော်ယုံကြည်တယ်အဲ့ဒါပြီးတော့အမောခံနေအောင်ဆိုပြီးတော့ကျွန်တော်တို့ကအားကစားသမားအနေနဲ့ cardio လုပ်ရတယ် cardio ဆိုတာဘာလဲဆိုတော့အမောခံနေအောင်ဆိုကျွန်တော်ပြေးရတယ်မပြေးဘူးဆိုတော့ရေကူးရတယ်ရေမကူးနိုင်ဘူးဆိုတော့ဟို cycling လုပ်ရပါတယ်ဒီကြမေးကလွေးရမေးရဲ့ချန်ပီယံဖြစ်ဖို့အကြီးမားဆုံးစိန်ခေါ်မှုကဘာလဲတဲ့အာကျွန်တော်ရဲ့စိတ်မှာအကြီးမားဆုံးစိန်ခေါ်မှုကဘာလဲဆိုတော့ဟိုအခက်တာတော့အားလုံးအခက်ခဲခံနိုင်ရဒါပေမဲ့အခက်ခဲအခက်ခဲကအကြိုက်စိတ်နစ်မြုပ်ထားပြီးတော့စူးစမ်းမှုကလူများရဲ့ချန်ပီယံဖြစ်ဖို့အဲ့ဒါအရေးအကြီးဆုံးပဲအခဏလေးဆိုတော့သူများအားလုံးဘယ်သူပဲမဆိုဆိုခက်ခဲတာသူတို့ရင်ဆိုင်နိုင်ရဲ့ဒါပေမဲ့ဟိုအကြိုက်ရင်ဆိုင်ပြီးတော့အကြိုက်စိတ်မြုပ်နိုင်ပြီးတော့စူးစမ်းမယ်ဆိုတော့လူတွေကတိတ်မခံနိုင်ဘူးသူတို့ကအရှုံးပေးတတ်တယ်အရှုံးမပေးဘူးကအရန်အရေးကြီးရဲ့ချန်ပီယံဖြစ်ဖို့ဆိုပြီးတော့အရှုံးမပေးတာအရေးကြီးဆုံးပဲလို့ကျွန်တော်ယုံကြည်တယ်တပ်ပြမေးခွန်းရန်အောင်ဖြူကမေးခွန်းဖြစ်ပါတယ်သူကဟိုကျွန်တော် MMA ကစားညာအကျဆုံးပြန်ဖက်ရဘူးလဲတဲ့ပြန်ဖက်အများကြီးရှိရတော့သူတို့ကတယောက်နဲ့တယောက်အားသာချက်မတူတော့ခက်တာဟို Uriah Hall ဆိုတဲ့ခက်တဲ့Big Dan Short ခက်တဲ့အဲ့လိုမျိုး Galanio သူအမျိုးခက်တဲ့မျိုးရှိပါတယ်အကျဆုံးကကျွန်တော်ကမပြောတာပဲလဲတယောက်နဲ့တယောက်ခက်ခဲတာမတူသူတို့အားသာချက်တာမတူဆိုတော့အခက်ခဲဆုံးလူကကျွန်တော်ရှိပါအောင်ရှင်းကားရမေးရအခုပွဲဆိုရဘယ်လိုပြင်ဆင်ခဲ့ရလဲအဲ့ဒါပြီးတော့ဒီပွဲပြီးရင်ဘာစီဇန်ရှိလဲတဲ့ဒီပွဲဆိုပြီးတော့ကျွန်တော်ကကိုယ့်ဘက်အရင်ကြိုးစားပြီးတော့ training camp လို့ပဲ Florida မှာကျွန်တော်တော့ train လို့ပဲပြီးကြက်မှာနောက်morning session night session လို့ပဲအဲ့ပြီးတော့ကျွန်တော်စားရစီဇန်ရအကောင်းစီဇန်ရတယ်အဲ့ဒါပြီးတော့8ရရောအကောင်း8ရတယ်အရင်ကိုယ့်ဘက်စလုံးကျွန်တော်အရင်ကြိုးစားပြီးတော့စီဇန်ထားပါတယ်ကိုပါဆုံးကောင်း train လုပ်ထားပါတယ်။ဒီပွဲပြီးရင်တော့ကျွန်တော် US ပြန်ပြီးတော့ကျွန်တော်နောက်ပွဲတော့ဆိုပြီးစပြီး train လုပ်လို့မယ်။ကျွန်တော်ရဲ့စီမံကိန်းကတော့ကမ္ဘာ champion middleweight ကမ္ဘာ champion အကောင်ဆုံးဖြစ်အောင်ဆိုပြီးကျွန်တော်ကြိုးစားမယ်။ဇင်မြင့်ကျော်မေးရဲ့ကျွန်တော်စင်ပေါ်မြောက်ခင်ကျွန်တော်စိတ်ကိုဘယ်လိုပြင်ဆင်လဲတဲ့။ကျွန်တော်ကဒီပွဲမတိုင်မင်ကောင်းစိတ်ကိုငြိမ်းအောင်ဆိုပြီးထားရတယ်။ကျွန်တော်ရဲ့အသက်ရှူ technique တွေရှိရတယ်။အဲ့ဒါမျိုးကျွန်တော်စိတ်ကိုကောင်းငြိမ်းအောင်ဆိုပြီးကျွန်တော်ထားရတယ်။ဘာလို့လဲဆိုတော့ဒီကအားကစား psychology နဲ့ရဆိုင်တော့ပွဲမှာ psychology မကောင်းဆိုတော့လူကဟိုကောင်းမှုမကစားနိုင်ဘူး။အဲ့တော့ကျွန်တော်ကအများအားကျွန်တော်ရဲ့ routine တွေခုရှိရတယ်။အသက်ရှူ routine ရှိရတယ်။အဲ့ပြီးတော့အားယူရတယ်။အဲ့ပြီးတော့ဆူတောင်းပြီးတော့ကျွန်တော်ကစားပါတယ်။သူကအောင်ကမေးရဲ့ကျွန်တော်ရဲ့ daily routine ကိုနည်းနည်းပြောပြပါရတယ်အဲ့ဒါပြီးတော့တခြား training ကနေတခြားဘာလို့လုပ်တဲ့အဲ့ဒါပြီးတော့ဆက်ပြီးတော့အောင်မြင်ပါစေတဲ့ကျေးဇူးတင်ပါတယ်သူအောင် daily routine ကဘာလို့လဲဆိုတော့မနေ့နိုးရတဲ့ချက်ချင်းကျွန်တော်မျက်နှာသစ်ဆူတောင်းအဲ့ဒါပြီးတော့ကျွန်တော် breakfast ပါစားပါတယ် breakfast စားနေချက်ချင်းကျွန်တော် breakfast session morning session ကျွန်တော်လုပ်ရဲ morning training မှာကောင်းမွန် train လုပ်ရဲအဲ့ဒါပြီးတော့ morning session ပြီးရင်ကျွန်တော် lunch စားတယ် lunch စားပြီးတော့နည်းနည်းအနားယူရဲအခုကကျွန်တော်ရဲ့အသက်သာမှာတော့ training ပဲလုပ်ရဲဆိုတော့ lunch စားပြီးတော့နည်းနည်းအနားယူပြီးတော့ evening session တန်သွားရဲ evening session ကနာနာ3နာရီလောက်ရှိပါတယ်အဲ့ဒါပြီးရင်တော့ညနေပိုင်း dinner စားပြီးတော့ eat safe ကျွန်တော်အနားယူပြီး eat ပါတယ်တခြားဘာအလုပ်လဲဆိုကျွန်တော်တခြားဘာမှအလုပ်မလုပ်ပါဘူးဟိုမိသားစုနဲ့အတူတူနေရဲမိသားစုနဲ့အတူတူလျှောက်သွားရဲအဲ့ဒါပဲလုပ်ပါလေကျွန်တော်တစ်တစ် yellow ကြီးရမေးရဲကျွန်တော်ဖြတ်တန်းခဲ့တဲ့အရာတွေထဲမှာဘယ်ကအခက်ခဲဆုံးလဲတဲ့ကျွန်တော်စိတ်မှာအခက်ခဲဆုံးကဒီကျွန်တော်အလုပ် MMA မှာတစ်ခေါက်ရှိရဲ၄ပွဲသမား၃ပွဲရှုံးတဲ့အချိန်အဲ့ဒီအချိန်တစ်ခုရှိရဲအဲ့ဒီညမှာကိုကစိတ်ပြာသွားနော်အောင်မြင်မှုမရတော့စိတ်ပြာသွားစိတ်လည်းအရင်မကောင်းစိတ်လည်းညစ်တယ်ဒါပေမဲ့အဲ့ဒီအချိန်မှာကိုဟာနေကိုမေးခွန်းမေးရဘူးနော်ကျွန်တော်အခုအောင်မြင်မှုရအောင်မလုပ်ရမလို့ကိုကနေကိုမေးရတယ်အဲ့ဒါပြီးတော့ကောင်းစီစ
င်ရတယ်။ဟိုကောင်းမွန်ပါဗျာ။နောက်ပွဲထံပို့ကျွမ်းကျင်အောင်ဆိုပို့ပို့ပို့ကစားလို့အောင်မြင်အောင်ဆိုပြီးတော့ကျွန်တော်က plan ဆွဲရတယ်။အဲ့တော့ပြောချင်တာကတော့အချိန်အထက်မှာကျွန်တော်၄ပွဲကစားမှာချုံးပွဲ၃ပွဲရှိတဲ့အချိန်မှာအဲ့ဒီအခက်အခဲဆုံးဖြစ်ပါတယ်ကျွန်တော်တို့။ဝေယံကျွန်တော်မေရဲ့အသက်ဘယ်နှစ်မှာကျွန်တော်အချက်နဲ့တွေ့ရလဲကျွန်တော်အမျိုးသမီးပေါ့နော်ခြေတင်နဲ့ကျွန်တော်ကအဲ့ဒီအချိန်မှာ25နဲ့သူက27နှစ်အဲ့တော့7နှစ်လောက်ကြာပြီကျွန်တော်တွေ့ရကျွန်တော်ဟိုကစားရဲ့ဟိုဂျင်မှာပဲတွေ့ပါတယ်သူလည်းအဲ့မှာလာကစားပေါ့နော်အဲ့ဒီညမှာတွေ့ပြီးတော့ကျွန်တော်ညဟိုချစ်တူဖြစ်သွားပါနင်းကြီးဝေယံမေရဲ့ချန်ပီယံဖြစ်ပြီးနောက်ပိုင်းနဲ့ချန်ပီယံဖြစ်ခင်กว่าช้าตะตาบ่เนาะไอ้นี่อ่ะจองเนเนเมยจนตะตามาတော့ဘာမှแชมเปี้ยนဖြစ်ပြီးနောက်ပိုင်းတော့ဘာမှမပြောင်းပါဘူးเนาะကျွန်တော်အလုပ်ကံကအတူတူပါပဲဒါပေမဲ့แชมเปี้ยนဖြစ်တော့ဟိုကျွန်တော်ကတခြားလူရထရိန်းလုပ်ပေးဆရာမလို့တခြားအလုပ်တွေလုပ်ဆရာမလို့ဒီ focus ကဒီကစားနေရမှာပဲဒါပေမဲ့ပြောင်းလဲမှုတော့ဘာမှမရှိပါဘူးကျွန်တော်စားရနေရဟိုตั้วไอ้อูบาเว ID นัมนาเมย์เนี่ยดี MMA กษาพี่เนี่ยมาดีมาเนมล่ะ US มาเนมล่ะแต่อดีตอ่ะยังชื่อก็ได้เจซุติมาแล้ว MMA กษาพี่เนี่ยเนาะจนใส่มาแล้วเมียนมาบีเปลี่ยนหมดสิ้นซ้าทาไปบาเลยแล้วเมียนมาบีมา MMA เซ็กกษาดูเนี่ยอายชื่อสุจนตีบาได้ไอ้นี่ตัวสุบิแล้วจนที่มาเปลี่ยนลายพี่เฉฉะชินะเปลี่ยนลายพี่แล้วเค้าโอปัญญาจนปัญญาเปลี่ยนเป้ชินะကျော်တူလိုင်းရဲ့ကျော်တူလိုင်းရဲ့မိကွန်းကကျွန်တော်တားရဲ့အနာကဘယ်လိုဖြစ်ချင်လဲတဲ့အဲ့လိုမျိုးဟို MMA အားကစားသမားဖြစ်ချင်လားတဲ့ကျွန်တော်စိတ်မှာတော့တူနဲ့မူတည်ရနော် MMA အားကစားသမားအသက်တာအရန်ခက်ခဲအကြေးတူကအရန်စိတ်ပါမယ်ဆိုတော့သူ့ကိုလှုပ်ခိုင်းစေချင်ပါတယ်ဒါပေမဲ့ MMA အားကစားသမားစိတ်မပါမယ်လို့လို့မရတဲ့အလို့ဆိုတော့ကျွန်တော်တားနဲ့ပဲမူတည်ပါတယ်အောင်မြင်ခန့်မေးရကျွန်တော်ရဲ့အကြိုက်ဆုံးအဆုတော်ကဘယ်လိုလဲတဲ့ကျွန်တော်အကြိုက်ဆုံးတော့မရှိပါဘူးเนาะတချင်းကအားလုံးနားဆောင်ပါလေအကြိုက်ဆုံးဆိုပြီးတော့အဆိုတော့မရှိပါဘူးเนาะဆိုတော့လွန်းနာမမေးရကျွန်တော် World Cup ကြည့်လာတဲ့ဘယ်အသင်းကိုအားပေးလဲတဲ့ကျွန်တော်ထိုင်ပြီးတော့ World Cup ကြည့်ဖို့အချိန်မရှိပါဘူးအချိန်မရှိလို့ဆိုအားပေးတဲ့အသင်းရောမရှိပါဘူး sorry Adam now ကျွန်တော်မေးရကျွန်တော် skin care routine ပြီးချင်တယ်ဆက်ပြန်နေမျက်နှာစီးရပါတော့skin care routine ရှိပါအောင်ကျွန်တော် skin ကိုကြည့်တယ် skin care routine ရှိပါအောင်ကျွန်တော်ပိုက်တယ်ဆိုတော့ကစားပြီးရေချိုးအဲ့ဒီskin care routine ရှိရဲ့ဆက်နောင်မြင်ရမေးရကျွန်တော်ရဲ့ခံယူချက်ဘလောက်တိုက်တိုက်မလျှော့ပေးရခံယူချက်ပေါ့နော်ကျွန်တော်အသက်တာဘယ်လိုမျိုးခံယူချက်ရှိလဲဆိုတော့ကျွန်တော်စိတ်မှာကျွန်တော်ခံယူချက်ကဘာလဲဆိုတော့ကျွန်တော်အသက်တာကြားခင်ပေးထားအသက်တာဖြစ်တယ်အဲကြောင့်မို့စိတ်မှာဟိုဘာမဆိုလေးစူးစမ်းပြီးလုပ်ဖို့စိတ်ကရှိတင်တယ်အဲ့ဒါပြီးတော့ကျွန်တော်ရဲ့အသက်တာအရှိရောမရှိဘူးအချိန်အကြာရောမရှိဘူးအဲ့တော့အကောင်းဆုံးအနေနဲ့အသက်ရှင်ရမယ်အဲ့ဒါပြီးတော့သူများတွေကျွန်တော်ဘေးနားလူရောကူညီဖို့ဆိုပြီးတော့စိတ်ကအများကြီးရှိတာအဲ့ဒါကျွန်တော်ရဲ့attitude ပေါ့နော်ကျွန်တော်ဒီလိုမေကွန်းပို့ပေးတဲ့ကြောင့်အားလုံးအရန်ကျေးဇူးတင်တယ်ကျွန်တော်တို့ဖြည့်ဖို့ရတဲ့အခွင့်ရတဲ့အတွက်ကျွန်တော်အရန်ကျေးဇူးတင်တယ်ဒီတောက်ချာညကျွန်တော်ခင်ထားစကားဝါနဲ့ကစားမှဖြစ်ပါတယ်အားလုံးကျွန်တော်အားပေးပါကွဲကို free live ကြည့်ချင်ကိုယ့်ရဲ့ cell phone က android ဆိုရင် google app store မှာ download လုပ်ရပါတယ် apple phone ကိုင်းတဲ့လူက apple store မှာဒီ one championship app ကို download လုပ်ရပါတယ်အဲ့ဒီ app မှာတို့ဟိုကျွန်တော်ကွဲကို live တွေ့မှာဖြစ်ပါတယ်